CMA channel ပြည်သက်ကြီးတွေယခုတခါတင်ဆက်ပေးမှာကတော့ရန်ကုန်မြို့ကအိမ်တော်ရာဖရာကျောင်းပဲဖြစ်ပါတယ်အိမ်တော်ရာဖရာရဲ့လို့မြန်မာပြည်မှာထင်ရှားတဲ့ဖရာနှစ်စုရှိပါတယ်မန္တလေးမှာတစုရန်ကုန်မှာတစုရှိပြီးနှစ်စုလုံးကိုကုန်းမောင်မင်း60မြောက်ပကံမင်းကတည်ထားကိုးကွယ်ခဲ့ပါတယ်အမိုင်ရ1203ခုနှစ်မှာရွှေဘုမင်းတရားဟာရွှေတကုံဘုရားကိုရွှေသင်္ကန်းလုံးတော်မြေကတ်လူရန်မိဖုရားသားတော်စစ်တီပိုးပါချံရံ၍ရေရောင်းခီးနဲ့ရန်ကုန်ကိုဆုံသွင်းလာခဲ့ပြီးယာယီနန်းတော်ဆောက်လုပ်နေထိုင်ခဲ့ပါသည်သားတော်များကိုအသီးသီးနေရာချထားပေးရာနန်းတော်ရဲ့အနောက်မြောက်တော်မှာသားတော်ပကံမင်းသားဟာယာယီတဲနန်းဆောက်လုပ်ကာဆန်နေတော်မူခဲ့ပါသည်ပကံမင်းသားဘုရင်ဖြစ်လာတဲ့အခါမန္တလေးမှာအိမ်တော်ရာဇီတီတစုကိုအရင်ဆုံးတည်ထားနိုင်ခဲ့ပါတယ်ရန်ကုန်ကပုဂံမင်းသားရဲ့တင်းတန်းနေရာကိုလည်းအိမ်ယာဆောက်လုပ်နေထိုင်မှာစိုးတဲ့အတွက်အိမ်တော်ရာဖျားတည်ရန်ဘကိုးမျိုးသားကိုငွေ800ပေးပြီးစစ်တီ1400နဲ့စေလွှတ်ခဲ့ပါတယ်10ခုနှစ်မှာပကိုးမျိုးစားရေတနာမျိုးမျိုးကိုထားပနာကညံတော်45ရောင်ရှိမာရမရန်ဒီအိန်တော်ရာဇီဒီကိုပကံမင်းအမိန်တိုင်းတည်ထားခဲ့ပါတယ်။ဒါအပြင်ဖျားကြီးရဲ့လေးမက်နာရှိမာရန်တိုင်းမှာမုတ်ပေါက်လေးကိုဇယကံကျောင်းသိန်တို့ကိုလည်းပကံမင်းအမိန်နဲ့ကျက်မှတ်တိစောက်ခဲ့ပါတယ်။စီရီတော်ကြီးကိုထီးမတင်မီအင်္ဂလိပ်များရန်ကုန်သို့ဆက်ရောက်လာတဲ့အခါပကိုးမျိုးသားကထီးတော်ကိုအမြန်ဆွဲတင်ခဲ့ရပါတယ်။ကျန်ရှိတဲ့ငွေများကိုလည်းစီရီရဲ့အနောက်တောင်တောင်မှမြုပ်နိုင်ပြီးထီးတော်တင်သောကြိုးကိုငွေများအပေါ်ဖွက်ကွေပြီးစီရီငယ်တစုထပ်မံတည်ထားခဲ့ပါတယ်။စီရီတည်ပြီးတဲ့နောက်ထုံငွေများကိုမတရားယူငွေမှာကကျိုးကမွေဖြစ်၍ပောက်တတ်ပါစေသားဟုဒိတ်တန်ကအင်္ဂလိပ်များကိုခုခံတိုက်ခိုက်ခဲ့ပါတယ်။နှစ်ဖက်ကြာရှုံးများ၍မြန်မာတို့အင်္ဂလိပ်လက်အောက်သို့ကျရောက်ခဲ့ရာအိန်တော်ရာဇီဒီမှာတိမ်မြုပ်ခဲ့ရပါတယ်။နှစ်ခုနှစ်မှာတော့ဒဂုံစာတင်လိုက်ဆရာတော်မှဥဆောင်၍ဇီတီတော်ကြီးကိုထီးတော်အစ်တင်လူကပဲဆုံပြုပြင်မောမှန်ခဲ့ပါတယ်လူတွေရဲ့ပြောပြချက်အရဇီတီတော်ရဲ့တင်းနှင်းကုန်တောင်မှာဒိတ်ထန်ဝင်ရင်အောင်မြင်တယ်လို့ဆိုကြပါတယ်အိမ်မှန်ရကျင်သူများကလည်းအိန်တော်ရာဖျားမှာယုံကြည်စွာလာရောက်ဆူတောင်းလေရှိကြောင်းသိရပါတယ်မာရမရန်ဒီအိန်တော်ရာစီရီယာရွှေတကုံဖျားရဲ့အနောက်တောင်ပဲရန်ကုန်မြို့တကုံမြို့နယ်မြို့မှာကျောင်းလမ်းမှာတည်ရှိကြောင်းတင်ဆက်ပေးလိုက်ရပါတယ်